မင်္ဂလာပါရှင်အခုတင်ဆက်ပေးမယ့်အစီအစဉ်ကတော့လူခွင့်ရဦးတည်တဲ့ Federal Snitch ဆိုတဲ့ခေါင်းစဉ်နဲ့မြန်မာနိုင်ငံနဲ့ကိုက်ညီတဲ့ Federal ပြည်ထောင်စုကိုဘယ်လိုမျိုးတိဆောက်သွားကြမလဲဆိုတာနဲ့ပတ်သက်ပြီးတော့အပတ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါတယ်ဒီတစ်ပတ်မှာတော့ပထမဆုံးအကြိမ်ကျင်းပပြီးစီးခဲ့တဲ့21ရာစုပင်လုံညီလာခံကပြည်ထောင်စုငြိမ်းချမ်းရေးညီလာခံနဲ့ပတ်သက်ပြီးတော့ခြုံငုံသုံးသပ်ချက်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်အခုဆိုရင်21ရာစုပင်လုံညီလာခံကပြည်ထောင်စုငြိမ်းချမ်းရေးညီလာခံကြီးကိုပထမဆုံးအကြိမ်ကျင်းပပြီးစီးခဲ့ပြီဖြစ်ပါတယ် NCA နဲ့ပတ်သက်လို့လက်မှတ်ထိုးခဲ့တဲ့အဖွဲ့တွေရှိသလိုအကြောင်းကြောင်းကြောင့်မထိုးရသေးတဲ့အဖွဲ့တွေလည်းရှိနေပါတယ်နိုင်ငံရေးဆွေးနွေးပွဲတွေဆက်ပြီးပြုလုပ်တဲ့အခါမှာ NCA ကိုအခြေခံပြီးဆောင်ရွက်သွားရမှာဖြစ်တဲ့အတွက်ကျမတို့အစိုးရတဲ့လက်ထက်မှာ NCA လက်မှတ်ထိုးဖို့ကြံနေတဲ့အဖွဲ့တွေပါဝင်လမ်းဆိုင်အောင်အထူးအလေးထားပြီးဆောင်ရွက်လျက်ရှိပါတယ်အမျိုးသားရင်ကြားစစ်ရေးဟာပြည်ထောင်စုသားအားလုံးနဲ့ဆိုင်ပါတယ်အမျိုးသားပြည်နယ်တင့်မြရေးမှာတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအချင်းချင်းကြတင့်မြရေးလည်းပါဝင်ပါတယ် NCA လက်မှတ်ထိုးပြီးဖြစ်တဲ့အဖွဲ့နဲ့ဖွဲ့တွေနဲ့ NCA မထိုးရသေးတဲ့အဖွဲ့တွေကြားမှာဝိဝါဒကွဲပြားမှုတွေဖြစ်ပေါ်နေရင်ကျမတို့ငင်းကြရေးခရီးဟာနှောင့်နှေးပြန့်ကြသွားမှာဖြစ်ပါတယ်ကျမတို့တိုင်းသားအချင်းချင်းဩဂတ်လ31ရက်နေ့ကနေစက်တင်ဘာလ3ရက်နေ့အထိလေးရက်ကြာကျင်းပခဲ့တဲ့21ရာစုပင်လုံညီလာခံမှာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင် UNFC ဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ဘလာနဲ့ NCA လက်မှတ်ရေးထိုးထားတဲ့အဖွဲ့ဘက်ကဗိုလ်ချုပ်မူတူးစေးဖို့အပြင်ပြည်သူ့လွတ်တော်ဥက္ကဋ္ဌအမျိုးသားလွတ်တော်ဥက္ကဋ္ဌတို့ကနေမိန့်ခွန်းပြောကြားခဲ့ကြပါတယ်ဖက်ဒရယ်ပြည်ထောင်စုဟာစုဖွဲ့ပြီးအဲ့ဒီပူအမြရှင်သွဲနယ်ထိုင်ဖို့ဖြစ်တယ်လို့ပဲအခုကျွန်တော်တို့ပြောတဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုဟာလည်းခွဲခြားရေးမဟုတ်ဘူးဆိုတာကိုပြောလို့တယ်တခုပဲပြောလို့တာကတော့တန်ကူဒီတို့အဲ့အတူပူအမြရှင်သွဲနယ်ထိုင်နိုင်ဖို့တယောက်နဲ့တယောက်လူမျိုးတစ်မျိုးနဲ့တစ်မျိုးဘယ်လိုအတန်အတန်အပြည့်အမတ်ပြုကြပြီးအပြန်အလန်ပူပေါင်းဆောင်ရွက်ကြမယ်ညဝေခံစားကြမယ်ပူပေါင်းဆောင်ရွက်ကြမယ်ဆိုတဲ့တာစီနာစီမဟုတ်တဲ့ညီအကိုမောင်နှမစိတ်ဓာတ်တို့မဟုတ်ဤတောင်စုပ်စိတ်ဓာတ်ကိုမွေးညူကြဖို့တော့အတွန်အရေးကြီးပါလေ21ရာစုပင်လုံညီလာခံငင်းချမ်းရေးအတွက်အလားအလာကောင်းတဲ့ပထမဆုံးခြေလှမ်းဖြစ်တယ်လို့ကမ္ဘာကူလာသမဂ UN ရဲ့အထွေထွေအတွင်းရေးမှူး Mr. Ban Ki-moon ကလည်းမိန့်ခွန်းမှာပြောကြားခဲ့ပါတယ် Based on equality, democracy and self-determination I congratulate all sides for the patience, endurance,21ရာစုပင်လုံညီလာခံကိုညီလာခံပုံစံနဲ့ပဲသွားမယ်ဆိုရင်တော့1993ခုနှစ်တုန်းကကျင်းပခဲ့တဲ့အမျိုးသားညီလာခံရဲ့ဦးတည်ချက်အခြေခံမူတွေနဲ့ဆက်ဆက်သွားမှာကိုပညာရှင်တွေကစိုးရိမ်နေကြပါတယ်။ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ21ရာစုညီလာခံစနေပြီ။ဆိုတော့ကျွန်တော်ကတကယ်တော့ဒီစစ်မှန်တဲ့ငြိမ်းချမ်းရေးကိုဦးတည်တဲ့ညီလာခံတရဖြစ်စေချင်တာပေါ့။ဒါပေမဲ့ဆရာတို့ရင်တော့ထောက်ပြလို့ပဲစစ်မှန်တဲ့ညီညာရေးကိုသွားမယ်ဆိုရင်တော့ညီလာခံပုံစံနောက်မှသွားပြီးတော့ပထမဆုံးကသုံးဝင်ဆိုင်ဆွေးနွေးပွဲသွားဖို့လိုတယ်လေသုံးဝင်ဆိုင်ဆွေးနွေးပွဲအခြေခံကိုလည်းပဲမေဂျာမှာကျင်းပခဲ့တဲ့တိုင်းသာတော်လင်းအဖွဲ့အစည်းများရဲ့အစည်းအဝေးမှာတော့သဘောတူထားပြီပဲအဲ့တော့ဘယ်လိုပုံစံနဲ့သွားမယ်ဆိုတော့ဆရာလည်းအသေးစားမသိရသေးဘူးဒါပေမဲ့ညီလာခံပုံစံနဲ့ပဲသွားမယ်ဆိုရင်တော့ဆရာတို့ရဲ့စိုးရိမ်ချက်ကတော့1993လုံးကကျင်းပခဲ့တဲ့အမျိုးသားညီလာခံရဲ့ဥတီချက်အခြေခံမူတွေနဲ့ဆက်ဆက်သွားမှာကိုဆိုရင်မိတယ်ပြည်ထောင်စုငြိမ်းချမ်းရေးညီလာခံက21ရာစုပင်လုံညီလာခံဟာ1993ခုနှစ်အမျိုးသားညီလာခံမှာချမှတ်ခဲ့တဲ့မူအတိုင်းသာသွားနေတာဖြစ်တယ်လို့ဆိုပါတယ်အဲ့တော့1993လုံးကသွားခဲ့တဲ့အမျိုးသားညီလာခံရဲ့အခြေခံမူနော်ဥတီချက်ချောင်းရှိတယ်ပေါ့ပြောင်းဝင်ပြိုကွဲရေးတိုင်းသားစီလုံးညီဝင်ပြိုကွဲရေးအချုပ်ချာနာဒီရန်ခိုင်မြဲရေးစစ်မှန်သောပါတီစုံညီဝစီစနစ်ထွန်းကားရေး
နိုင်ငံတော်၌တရားမျှတခြင်းလွတ်လပ်ခြင်းနှင့်ညီမျှချင်းတည်းဟူသောလောကပါလာတရားများပုံထွန်းကားရေးနောက်ဆုံးချက်ကတော့အနာဂတ်နိုင်ငံတော်၏အမျိုးသားနိုင်ငံဥဆောင်ခံကြရတွင်တက်မတော်ကပါဝင်ထမ်းဆောင်နိုင်ရေးချုပ်ချက်ဖြစ်တယ်အဲဒီနစတရားစုပြည်လုံးကြီးကလုပ်တဲ့ခါကျတော့ဒီ အခြေခံမှုဖြစ်ပြန်ပါတာခုနပြောတဲ့6ရက်ထဲမှာအခြေခံအကြဆုံးဖြစ်တဲ့ဒုတာဝန်ဤသုံးပါအဲဒီကောင်ထိတ်ဆုံးပြန်ပါလာတယ်ပြီးတော့ပင်လုံစိတ်တက်တဲ့အညီဆိုပါလိုက်တယ်ပင်လုံစာချုပ်ကိုမသုံးတော့ဘူးနောက်ဆုံးတစ်ချက်ကတော့ဒီဖက်ဒရယ်ပြည်တော်စုကိုနိုင်ငံရေးဆွေးနွေးပွဲရက်လက်များနဲ့အညီတိဆောက်သွားမယ်ဆိုတော့ဒီလိုမျိုးဥတီချက်အခြေခံမှုတွေပြန်ပါသွားလိုက်တယ် အဲ့တော့ဆရာတို့ပြောကြတဲ့အပိုင်းကတော့အခုသွားနေတဲ့နစတရာစုပင်လုံညီလာခံဆိုတာဟာဟဲ့လားဒီဟိုအစ်တတရမဟုတ်ဘူးမူလ1992အမျိုးသားညီလာခံဟောင်းတွေကချမှတ်ထားတဲ့မူပေါင်းဟောင်းကြီးတွေကနေဆက်သွားနေရတာတော်ရှင်းပြကြတာဖြစ်တယ်ရခိုင်တို့လက်လွတ်ဆုံးရှုံးခဲ့ရပါ ပထမအကြိမ်ကျင်းပခဲ့တဲ့ဒီညီလာခံမှာတက်ရောက်လာကြတဲ့တိုင်းသားခေါင်းဆောင်တွေကိုယ်စားလှယ်တွေကစာတမ်းတွေတင်သွင်းခဲ့ကြပြီးနောက်6လကြာမှကျင်းပမယ့်ဒုတိယအကြိမ်ညီလာခံကြမှာအပြန်အလှန်ဆွေးနွေးတာသဘောတူတာဆုံးဖြတ်ချက်ချတာတွေကိုပြုလုပ်မှာဖြစ်တယ်လို့ညီလာခံဖြစ်မြောက်ရေးတာဝန်ရှိသူတွေကပြောဆိုခဲ့ပါတယ်ပင်လုံညီလာခံရဲ့ပထမနေ့မှာတည်းပဲဒုတိယဗိုလ်ချုပ်ကြီးဟောင်းမြ
်မခံနိုင်ဘူးပြောသွားရတယ်အဲ့ဒါဆိုရင်ဒီဒုတိယဘုရားရောင်မြင်ဆိုပြောသွားတယ်ရှေ့ပြည်နိုင်ဘူးလက်မခံနိုင်ဘူးဆိုတဲ့အချက်ကိုတိုင်းသားတွေဘက်ကရောပြန်ဆွေးနွေးခွင့်မရှိဘူးလားဆွေးနွေးခွင့်ရှိတယ်ဆိုရင်အဲ့ဒါဘာဖြစ်သွားမလဲဆိုတော့တမန်ကြောင်ဆွေးနွေးချက်တွေဖြစ်သွားလိမ့်မယ်အဲ့တမန်ကြောင်ဆွေးနွေးချက်တွေကဘာကြီးပါလာမလဲဆိုတော့ဒီ1962ခုနှစ်အာဏာမသိခင်တုန်းကဖြစ်ခဲ့တဲ့အချိန်တွေပြန်ဆွေးနွေးဖို့လိုလာတယ်ဆိုဒီလိုဆွေးနွေးဖို့လိုလာတယ်ဆိုတဲ့အခါကျတော့ကဲ1962ခုနှစ်အာဏာသိမ်းတုန်းကဘာကြောင့်အာဏာသိမ်းတာလဲ။ဟိုရှစ်ပြည်နယ်တောင်းဆိုလို့အာဏာသိမ်းတာလား။တော့ပြည်အောင်စုပြုတ်ကွဲတော့မယ်လို့လက်တကန်းအလိုမှာတမတော်ကကဲတင်လိုက်ရဆိုပြီးအာဏာသိမ်းတာဟုတ်တလား။ဆိုဒီလိုအခြေခံနေကြတော့ပြန်ဆွေးနွေးဖို့လိုလာတယ်။6လတစ်ကြိမ်ကျင်းပမယ်ဒီညီလာခံဟာ1993ခုနှစ်အမျိုးသားညီလာခံနဲ့နိုင်ရှင်မယ်ဆိုရင်အခုကျင်းပနေတဲ့ညီလာခံမှာစစ်တပ်ကိုယ်စားလှယ်တွေတောင်ပါဝင်တက်ရောက်လာတဲ့အပိုင်းတွေဆွေးနွေးတင်ပြတဲ့အပိုင်းတွေဖြစ်လာတဲ့အတွက်ဒီညီလာခံကနေဖက်ဒရယ်စနစ်ကိုသဘောတူညီချက်ရလာဖို့အလားအလာအတော်လေးကိုနဲနေတယ်လို့သုံးသပ်မှုတွေကလည်းရှိနေတာပါ1993အမျိုးသားညီလာခံကျင်းပတော့ကဟိုမူပေါင်လောက်နဲ့ပဲပေါင်ခတ်ထားတာခုနပြောတဲ့အခြေခံမူ6ချက်တူ104ချက်တူကနဝတအစီအစအကသူ့ဟာသူချပေးလိုက်တဲ့မူပေါင်လောက်ပဲရှိတယ်ကနေ့အဲ့မူပေါင်း6ချက်က2000ကြီးဖွဲ့စည်းပုံအခြေခံဥပဒေရဲ့အခြေခံမူပုံမှန်6ဖြစ်သွားတယ်။ဒါကြောင့်ဒီကောင်ကပိုအားကောင်းသွားတယ်။ဆိုတော့ဒီမူပေါင်းအောက်ကနေပြီးတော့လက်ရှိ21ရာစုပြည်လုံးကြီးအောင်ကျင်းပနေရတာ။အဲ့တော့ဒေါံဆန်းစုကြည်နဲ့ NLD ခေါင်းဆောင်တွေကဘလောက်ပဲဆန္ဒရှိရှိသူတို့ကိုယ်တိုင်28 2000ကြီးပေါင်းထဲမှာရှိတာကြောင့်ဒီပေါင်းကိုကြော်လို့မရဘူးဖတ်အောင်ချက်က။ဒုတိယချက်ကပါလဲဆိုတော့1993အမျိုးသားညီလာခံတဲ့ဆိုးသွားတာပါလေဆိုတော့အဲ့တုန်းက1993အမျိုးသားညီလာခံတုန်းကစစ်တပ်ကိုယ်စားလှယ်တယောက်အောင်ပါကနေ့21ရာစုပြည်လုံးညီလာခံမှာစစ်တပ်ကိုယ်စားလှယ်ကိုတရားဝင်လက်ခံလိုက်ရတာဒါတော်တော်ဆိုးတဲ့ချက်ပဲနောက်တတိယချက်ကအဲ့ဒါရက်လက်အဖြစ်နဲ့ကဘာကွာွားလဲဆိုတော့အမျိုးသားညီလာခံတုန်းကကိုယ်စားလှယ်အစုအဖွဲ့တစ်ခုချင်းနဲ့တွက်တာမဟုတ်ဘူးအခုကတခုချင်းနဲ့တွက်တဲ့အပြင်စစ်တပ်ကိုယ်စားလှယ်ရဲ့သဘောဆန္ဒကအဓိက150လောက်100ကျော်လောက်ပါနေတဲ့အခါကျတော့သူတို့သဘောမတူဘဲနဲ့ဘယ်နည်းနဲ့မှဖက်ဒရယ်ကကြားစရာအကြောင်းမရှိဘူးအဲ့တော့အခုဗိုလ်ချုပ်ကြီးဒုတိယဗိုလ်ချုပ်ကြောင့်မြင်ဆိုးပြောသွားတဲ့အခြေခံအားဆိုရင်ဖက်ဒရယ်ကိုလုံးဝဆန့်ကျင်နေတာကြောင့်ဒီညီလာခံကတချို့ခေါင်းဆောင်တွေပြောလို့3နှစ်5နှစ်ပြောတယ်နှစ်ပေါင်း30 50ကြာအောင်တော့ဒီညီလာခံကဖက်ဒရယ်ကြားလိမ့်မယ်လို့ဆရာတော့မယုံကြည်ဘူးမေဂန်ပြည်အောင်စု
Now the chat nene, Dina set the yazu pinlo nilagan, Lula swat top pop, yosu quaint, see young quaint, see we quaint, and she get dra, look when ye chin in a sanjin needle, let don't the mure shinny barry. Proman checka, who nilayan chimpani, do the agenio pinlo nilayan chimpani, eh? A woman in Emma, Lula swat top pop, yosu quaint, see young and sunny quaint, she will lure. Well, would you mean so of your dollar day? Jenny gone on ega. Tongua chosen a kuni doa, bajo anatina, nesure, chelago, sunuga mea uswe, dinilaga, nidaramashi, nilagami. Tao Sara Piogene. Hello, Nilagan Duema, Tinjo Tamuri, Machibe, eh? The Lula saw two bob pioso when Siung and Suiguni, a terra machine wooduri. Dalu when you chicken, eh? Who sell to it, Amakanya the warm shoe? Oh, Diana gone on a pioja, Nashi. Abazo, chosen a kuni anatinunga. တမင်းလက်ညှိုးတိုးခံရပြီးတော့စစ်တပ်ကအနာသိမ်းသွားရတာဒါသူတို့ကပြောစရာအများကြီးရှိတယ်ဒါပြောခွင့်ပေးဖို့လိုတယ်သူပြောတဲ့တန်ဆာတော့မကြဘူးဒါတစ်ချက်နောက်ပူရေးကြည့်တာကဘာလဲဆိုတော့အခုလိုညီလာခံကျင်းပနဲ့တွဲမှာလာမကဘဲနဲ့ဒီကိစ္စအနေနဲ့ပတ်သက်လာညီလာခံအပြင်းနေမှာပါလူလူကြားထဲမှာလွတ်လပ်စွာပြောဆိုခွင့်နေရှိဖို့လိုတယ်အဲ့တော့ခဏညင်းစုစီဥပဒေရှိနေတယ်ဒီဥပဒေကဒီမိုကရေစီအခြေခံ
အပြည့်အဝရှိမနေပဲနဲ့အခုလိုသွားတဲ့ process ကြီးရတော့ဖြစ်ရင်ငင်းချမ်းကြီးကိုဥတီလိမ့်မယ်လို့ဆရာတော်များစွာတန်လျာရှိတယ်။၂၁ရာစုပင်လုံးကြီးလာခံအတွက်အခမ်းအနားပြင်ဆင်ရမှာအစိုးရနဲ့တပ်မတော်ဘက်ကတာဝန်ရှိသူပုဂ္ဂိုလ်တွေရဲ့ယာရုဂုံမုတ်တွေကိုဖော်ပြထားပေမဲ့တိုင်းသားလက်နက်ကင်ခေါင်းဆောင်တွေရဲ့ယာရုဝိသေသတွေကိုတော့ဒန်းတူဖော်ပြခြင်းမရှိတဲ့အပေါ်အရက်ဖက်အဖွဲ့အစည်းတွေကဒန်းတူညီမျှမှုကိုအလေးမထားရရောက်တယ်လို့ဝေဖန်မှုတွေထွက်ပေါ်ခဲ့ပါတယ်။ပထမဆုံးချိန်ကျင်းပပြီးစီးခဲ့တဲ့21ရာစုပင်လုံးညီလာခံကိုပြည်ထောင်စုငင်းချင်းရေးညီလာခံကိုပြန်လည်ပြီးတော့သုံးသပ်မယ်ဆိုရင်မန်ချန်ရဲ့အစည်းအဝေးရဲ့တိုင်းသားတွေဘက်ကရလဒ်ဖြစ်တဲ့သုံးပွင့်ဆိုင်မှုပြက်ပြဲသွားခဲ့ပြီးအလုံးပါဝင်ရေးမှုကိုကင်ဆယ်ခဲ့ပေမဲ့တိုင်းသားလက်နက်ကိုင်အဖွဲ့၃ဖွဲ့ဖြစ်တဲ့ကိုကန် MNDAA တအမ်းပလောင် TNLA နဲ့ရခိုင်တပ်မတော် AA အဖွဲ့၃ဖွဲ့တို့တက်ရောက်ခွင့်မရရှိခဲ့ပါဘူးရှင်။